မင်္ဂလာပါဗျာကျွန်တော်တို့ economics of moving ကနေပြန်ပြီးကြိုဆိုပါတယ်နိုင်ငံတနိုင်ငံမှာအချိန်ကာလတစ်ခုကိုဖြတ်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်လူဦးရေအကန့်အသတ်ရှိတယ်အဲ့ဒီအကန့်အသတ်ရှိတဲ့လူဦးရေဒနာဥစ္စာတစ်ခုကိုသုံးပြီးတော့သူတို့ရဲ့နည်းပညာတွေနဲ့တဆင့်ပစ္စည်းတွေကို produce လုပ်ကြတယ်ဒါမှမဟုတ်ဝန်ဆောင်မှုတွေကိုကျွန်တော်တို့ပေးကြတယ်အဲ့တော့ရင်းမြစ်ဆိုတာနိုင်ငံတနိုင်ငံမှာအနေနဲ့အကန့်အသတ်ရှိတာမဟုတ်လို့တစ်ခုခုကိုကျွန်တော်တို့ထုတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့မှာအနေနဲ့အကန့်အသတ်တွေရှိတယ်ပဲဒါပဲခေတုံးကလိုမျိုးရသည်မအကုန်လုံးဆွဲပြီးထုတ်လို့မရဘူးကျွန်တော်တို့နိုင်ငံတကာနိုင်ငံမှာဘယ်ဟာတွေကိုထုတ်နိုင်တယ်လဲဆိုတဲ့ဟာကဘယ်လောက်ထိသုံးနိုင်တယ်လဲဆိုတဲ့ဟာအမြဲတမ်းအကန့်အသတ်ရှိတာပေါ့နော်။ဘာကြောင့်လဲဆိုတော့လူဦးရေအချိန်အရင်းမြစ်တွေအားလုံးအကန့်အသတ်ဖြစ်လို့ပါ။ဟုတ်ပြီကျွန်တော်တို့အဲ့ဒီတော့နိုင်ငံတကာနိုင်ငံမှာရှိတဲ့အကန့်အသတ်ရှိတဲ့အရင်းမြစ်နဲ့အကန့်အသတ်ရှိတဲ့လူတွေနဲ့အကန့်အသတ်ရှိတဲ့ scale တွေနဲ့သုံးပြီးတော့ပစ္စည်းတွေကိုထုတ်တဲ့အခါမှာဘယ်ပစ္စည်းတွေကိုထုတ်တာဟာကိုယ့်အတွက်ပို့ပြီးတော့အကျိုးရလက်ရှိမယ်ဆိုတဲ့ဟာကို model လေးတခုလေ့လာကြည့်မယ်။အဲ့ဒီ model ကိုလေ့လာတဲ့အခါမှာကျွန်တော်နိုင်ငံတွေလို့မသုံးမနဲ့ကျွန်တော်ဒီနေရာမှာမြို့တွေကိုကျွန်တော်အစားထိုးပြီးသုံးပါမယ်။ဘာလို့လဲဆိုတော့မြင်ရလွယ်အောင်ပေါ့နော်။ကျွန်တော်ကမော်လမြိုင်သားဖြစ်တော့ကြတော့မော်လမြိုင်မြို့နဲ့ရေးမြို့ကြမှာကုန်တွယ်လေဆိုတဲ့စကားမျိုးကျွန်တော်ပြောသွားမှာပေါ့။ဒါပေမဲ့တကယ်တမ်းနားလည်ရမှာကအဲ့ဒါဟာမော်လကျွန်တော်အနေနဲ့အဓိကပြောချင်နေတဲ့ဟာကမြို့အချင်းချင်းကိုမှပြောတာမဟုတ်ဘူး။တခြားသောပြည်နယ်အချင်းချင်းကိုလည်း application လုပ်လို့ရတယ်ဆိုတဲ့အပိုင်းပါနော်။အဲ့တော့production possibility frontier လို့ခေါ်တဲ့ PPF model လေးကိုကျွန်တော်လေ့လာပါမယ်။အဲ့တော့ model မှာရှိတဲ့ဇယားမှာ downlight မြင်းက product A ရဲ့ quantity အရေအတွက်ဖြစ်ပြီးတော့အလျားလိုက်ဒီရေပြင်ကြီးမြင်းမှာရှိတာကတော့ quantity of product B product နှစ်ခုကိုကျွန်တော်ရှင်းမှာဖြစ်တယ် product A နဲ့ product B ဘာလို့ product နှစ်ခုကိုပဲရှင်းလဲဘာလို့ product အများကြီးထုတ်နေတာပဲပေါ့နော်မျိုးတွေအားလုံးနိုင်ငံတွေအားလုံးပါဘာဖြစ်လို့ product တွေအားလုံးမရှင်းတာလဲဆိုတော့ရှုပ်မှာဆိုလို့ပေါ့နော် product နှစ်ခုကိုရှင်လိုက်လို့သဘောတရားအဖြစ်ဒီမှာကျွန်တော်တို့အလုံးပြောတယ်မှာသဘောတရားကြီးပဲတကယ်လက်တွေ့မဟုတ်ဘူးအဲ့တော့သဘောတရားတွေကိုနားလည်သွားတယ်ဆိုလို့ရှင်နောက်တကယ်လက်တွေ့မှာချင်းချိန်ပြီးတော့ရှင်ထိုးလို့ရတာပေါ့နော်အဲ့တော့ရေပြင်ကြီးမြင်းနဲ့ downline မြင်းနှစ်ခုစုံတဲ့နေရာကကျွန်တော်တို့0 point ဖြစ်တယ်0 point ဆိုတာဘယ် product မှမထွက်တဲ့ point ပေါ့အဲ့တော့ကျွန်တော်တို့စူးစမ်းပြီးတော့အတန်းတားတစ်ခုထိထုတ်နေသည်၍ကျွန်တော်တို့ရဲ့အရင်းမြစ်တရားရာဂိုင်းလုံးအပြည့်ကို product A အတွက်ကျွန်တော်တုံးလိုက်မယ်ဆိုလို့ရှင်တရားရာဂိုင်းလုံးအပြစ်ထွက်လာမယ်ဆိုလို့ရှိရင် product B ကိုကျွန်တော်လုံးဝထုတ်လို့မရတော့ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်မှရှိတဲ့မြတ်အရင်းမြစ်လူရောငွေရောအချိန်ရောအားလုံးကိုကျွန်တော် product A ကိုပေးလိုက်တာပေါ့လို့ product B ကိုလည်းတူတူပဲကျွန်တော်ရေပြင်ကြီးမြင်းမှာထားရတယ်ကျွန်တော်အပြစ်တရားရာခံတော့ထုတ်မယ်ဆိုရင် product A 0ဖြစ်သွားပြီ။ product A ကထွက်မလာနိုင်တော့ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့အရင်းမြစ်တွေရှိတဲ့မြတ်အချိန်တွေအကုန်လုံးကိုကျွန်တော် product B ကိုပုံအောင်လိုက်တာပေါ့လို့အဲ့တော့ဒီမြင်းကြောင်းကဘာကိုပြလဲဆိုတော့ကျွန်တော်တို့အချိန်နေအရင်းမြစ်တွေကိုပုံအောသွားတဲ့အပေါ်မူတည်ပြီးတော့မှ product A နဲ့ product B ကကျွန်တော်တို့ထွက်လာခြင်းကွာခြားသွားလိမ့်မယ်ကျွန်တော် product A ကိုအချိန်အပြည့်သုံးရင် product B မထွက်တော့ဘူး product B ကိုအချိန်ပြည့်သုံးရင် product A မထွက်တော့ဘူးအဲ့ product A ကိုနည်းနည်း short လိုက်ရင် product B ထုတ်လို့ရလာမယ် product B ကိုနည်းနည်းပို့ထုတ်လိုက်လို့ရှိရင် product A ကနည်းနည်းထည့်ရောက်သွားမယ်ဒါကကျွန်တော်တို့ opportunity cost လို့ခေါ်တဲ့အခြေတုံးကတစ်ခုလို့ကျွန်တော်တစ်ခုကိုပြရတဲ့သဘောတရားကိုပြန်ပြီးလေ့လာရင်သိပါလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ product A နဲ့ product B ကိုဒီမှာမှတ်ရလွယ်အောင်လို့LED တွေနဲ့ကျွန်တော်ပြမယ်ဒီ LED မီလုံးတွေဟာ product A လို့ကျွန်တော်သဘောထားလိုက်မယ်နော်ဒီ product B ကတော့မိုဟင်ဂါလို့ကျွန်တော်သဘောထားလိုက်မယ် product B ကမိုဟင်ဂါပေါ့နော်အဲ့တော့ product A ဖြစ်တဲ့ LED ကိုကျွန်တော်အနေနဲ့အပြီးအဝါအချိန်ရောငွေရောပုံအောပြီးကျွန်တော်ထုတ်မယ်ဆိုလို့ရှိရင်ကျွန်တော်မိုဟင်ဂါတပွဲမှထွက်မလာတော့ဘူးမိုဟင်ဂါတွေကိုလက်လွတ်ဆုံးဆုံးလိုက်ရမှာဖြစ်တယ်ဒါမှမဟုတ်ကျွန်တော်မိုဟင်ဂါတွေကိုအပြီးအဝါထုတ်မယ်လို့ကျွန်တော်စဉ်းစားလိုက်ရင်ကျွန်တော် product A ထွက်မလာတော့ကျွန်တော် product A ကိုလက်လွတ်ဆုံးဆုံးခံနိုင်ရမှာဖြစ်တယ်ဆိုဒီသဘောတရားလေးပါနော်အဲ့တော့ product A က LED 7လုံးကျွန်တော်ထုတ်လို့ရတဲ့အချိန်မှာ product B မုံငါ3ဘွဲ့ကိုကျွန်တော်လက်လွတ်ဆုံးရှုံးရမယ် product B မုံငါ3ဘွဲ့ကိုကျွန်တော်အပြည့်အဝထုတ်မယ်လို့စဉ်းစားရင် product A ဖြစ်တဲ့ LED မီလုံး3လုံးကိုကျွန်တော် LED မီလုံး7လုံးကိုကျွန်တော်လက်လွတ်ဆုံးရှုံးခံရမှာဖြစ်တယ်အဲ့တော့ကျွန်တော်မှရှိတဲ့လူတွေရဲ့ scale နဲ့ကျွန်တော်မှရှိတဲ့အချိန်တွေနဲ့ရင်းမြစ်တွေနဲ့ငွေကြေးတွေနဲ့ကိုချင့်ချိန်ပြီးတော့ကျွန်တော်ဘာကိုထုတ်မလဲဆိုတာကိုကျွန်တော်စဉ်းစားရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီမြင်းချောင်းအစိမ်းကလေးပေါ့နော်သံဆောင်းကလေးဆင်းသွားတဲ့မြင်းချောင်းပေါ့နော်အဲ့ဒီမြင်းချောင်းအစိမ်းကလေးနဲ့ဒီ trigger ဖြစ်နေတဲ့အထဲကိုကျွန်တော်တို့က waste ဖြစ်တယ်လို့ပြောတယ်ဆိုတော့ကျွန်တော်တို့ထုတ်တဲ့ point ကထားပါတော့ဗျာဥပမာ product A က80ရာခိုင်နှုန်းထွက်တယ် product B က20လောက်ထွက်တယ်ဆိုလို့ရှိရင်ကျွန်တော်အထဲကိုရောက်နေတာပေါ့နော်အဲ့တော့အထဲကိုရောက်နေတာမှန်တယ်ဗျာကျွန်တော် waste ဖြစ်နေတာလို့ပြောလို့ရတယ်ဘာလို့ဆိုတော့ကျွန်တော်ရဲ့ဒီရှိသမျှအရင်းမြစ်တွေကိုအပြည့်အဝသုံးဆွဲပြီးထုတ်မနေဘူးပေါ့နော်အဲ့တော့နိုင်ငံတကာနိုင်ငံမှာအဲ့ဒီကိုရောက်နေတတ်တယ်ပေါ့အများအဖြစ်ကလေဘာဖြစ်လို့လဲဆိုတော့အလုပ်လက်မဲ့လူတွေရှိတယ်လုပ်နိုင်ပါလျက်နဲ့မလုပ်ကြတဲ့လူတွေရှိတယ်ဒါကြောင့်မို့လို့ပါနော်အဲ့တော့ product တစ်ခုကိုစဉ်းစားမယ်ဆိုလို့ရှိရင်တော့အဲ့ဒီ waste ဖြစ်နေတတ်တဲ့အထက်က margin ဘယ်လောက်ရှိသလဲဆိုတာကိုလည်းကျွန်တော်တို့သိဖို့လိုတယ်ပြီးအပြင်ကိုလည်းပြန်စဉ်းစားအပြင်ကမဖြစ်နိုင်ဘူးကျွန်တော်မှရှိသမျှတရားရဂိုင်းနှုတ်ထက်ကျွန်တော်ပို့ပြီးလို့ထုတ်မလဲပေါ့နော်တရားရဂိုင်းနှုတ်ကျွန်တော်ရှိသမျှအရင်းမြစ်လူအငွေရ
ไซต์ทุบทาร์เรมาร์จินก็ที่ทริกเกนคลีตัวมาเวชีบาร์เนาะแล้วนั่งตอนนั้นก็ตัวเอฟซีดีไปเนี่ยมาทวนในตัวเลสระที่ทริกเกนคลีเทมาเวชีเอลูจูซาลูยาร์เลยบ่โซดาร์เล็กน่ะเบื่อตัวเด็กเอที่จะมาบูจันน์โมเดลนี่เนี่ยเช่นเดียร์อะไรเช่นเราเด็กเอเล็กที่กาลามาเลยที่โมทริกเกนคลีเนี่ยนะจันน์เราดูมีมีเช่าดีเนี่ยที่เช่าทาร์มาห้องนี้วะเนาะแล้วบ้าเจ้าเลยสระจันน์เรานั่งบูนาเบียวกูส่งมีกุยคลีเนี่ยเช่นเดียร์สระจันน์เတကယ်အဲ့ဒီမြင်းအစိမ်းကလေးတို့ဖြောင်းနေတာမဟုတ်ဘူးတကယ်လက်တွေ့မှာမြင်းကွေးပုံစံရှိတယ်။ဘာကြောင့်မြင်းကွေးပုံစံရှိလဲ။အဲ့တော့ဥပမာကျွန်တော်မုံဝင်ငါချက်တယ်ဆိုတော့ဟမ်မုံဝင်ငါပထမဆုံးမုံဝင်ငါကိုအရင်ကျွမ်းကျင်တဲ့အရင်ချက်တဲ့လူတွေကိုကျွန်တော်ရှာမယ်သူတို့ကိုပေးချက်မယ်။ပေးချက်တဲ့ခါကျရင်မုံဝင်ငါ okay အဆင်ပြေတယ်အဆင်ပြေတယ်အဆင်ပြေတယ်ဒါပေမဲ့ဖြည်းဖြည်းချင်းနဲ့ကျွန်တော်မုံဝင်ငါကျွမ်းကျင်တဲ့လူထားပါတော့ဗျာကျွန်တော်မုံဝင်ငါချက်ဖို့လူကျွန်တော်ကလူ10ယောက်ရှိတယ်ပေါ့အရင်မြေကအဲ့လူ10ယောက်မှာ3ယောက်ကမုံဝင်ငါချက်တာကျွမ်းကျင်တယ်ဆိုပါတော့အကျွမ်းကျင်ဆုံးကနေပြီးတော့တိတ်မကျွမ်းကျင်တဲ့လူတွေစီလိုက်မယ်ဆိုလို့ရှိရင်ကျွန်တော်10ယောက်ကိုတန်းစီပြီးကျွန်တော်စဉ်းစားလိုက်မယ်အဲ့ဒီနေရာမှာကျွန်တော်အထုတ်ကုတ်အတွက်အကောင်းဆုံးအရင်းမြစ်ရှိဆုံးလူကိုကျွန်တော်အရင်ထုတ်မယ်ပြီးရင်ဒုတိယလူထုတ်မယ်တတိယလူထုတ်မယ်ဖြည်းဖြည်းချင်းနဲ့လုံးဝချမ်းမတက်တဲ့လူရသမရှိတဲ့လူစသဖြင့်မကောင်းတဲ့လူစသဖြင့်ဒါကျွန်တော်ရောက်လာမယ်ရောက်လာတဲ့အခါကျရင်ကျွန်တော်ရဲ့ production ကအရင်ကလိုမရှိတော့ဘူးဖြည်းဖြည်းချင်းကြတော့မှဖြစ်တယ်နောက်လွယ်တဲ့ဥပမာတစ်ခုထပ်ပြီးပြောပြမယ်ပေါ့နော်ကျွန်တော်မနက်ကနေစပြီးညနေထိကျွန်တော်အလုပ်လုပ်ရဲဆိုပါတော့နော်ဖြည်းဖြည်းချင်းကျွန်တော်ဗာဖြစ်လာမယ်မုံငါကိုခတ်ထင်ကျွန်တော်ပင်ပန်းလာမှာပေါ့နော်ပင်ပန်းလာရင်ကျွန်တော်လုံနိုင်တယ်ဆိုရင်ဖြည်းဖြည်းချင်းကြာလာမယ်အဲအဲကြောင့်မလို့သူကပထမဆုံးတနာကြီးလောက်မှာစပြီးလောက်တာကနေပြီးတော့ကျွန်တော်10နာရီ12နာရီလောက်ထိကျွန်တော်အားနဲ့အင်းနဲ့လုံနိုင်ရင်လုံနိုင်နေရုံပဲဖြည်းဖြည်းချင်းနဲ့ကျွန်တော်နောက်ကြလို့ရှိရင်ကြာလာမယ်သဘောတရားအလိုပဲလူတွေရဲ့စွမ်းရည်နော်ရရှိနိုင်တဲ့လူတွေရဲ့အရေးချင်းရှိမှုစားရဟိုက်ပေါ်မူတည်တော့မြင်းကဖြောက်ပတော့မှမဖြစ်ဘူးဒီလိုအကွေးကလေးဖြစ်လေရှိတယ်ပေါ့နော်ဒါလေးကတော့သဘောတရားတစ်ခုပေါ့အဲ့တော့တကယ်လက်တွေ့ကာလမှာ trigger မဟုတ်တော့ဘဲနဲ့ကျွန်တော်တို့ဖျဲသိစိတ်လိုပုံစံမျိုးလေးဖြစ်သွားတာပေါ့နော်ဒါလေးကမှတ်သားဖွယ်ရပါဒါပေမဲ့အပြင်လက်တွေ့ကာလမှာကျွန်တော်တို့ဒီလိုမျိုးတိုင်းမျိုးကြည့်တဲ့ဥပမာတွေတော့ကျွန်တော်တို့သူသူဖြစ်ဒီနိုင်ငံထဲမှာဆိုရှားပါတယ်ကျွန်တော်မတွေ့ဘူးပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့လက်တွေ့ဥပမာလေးကိုကြည့်ရအောင်နော်အဲ့တော့လက်တွေ့ဥပမာမှာကျွန်တော်မျိုးနှစ်မျိုးကိုကျွန်တော်အခြေခံပြီးပြောမယ်တကယ်ကတော့နိုင်ငံဖြစ်မယ်ပြည်နယ်နှစ်ခုဖြစ်မယ်ကျွန်တော်ကဒီနေရာမှာမျိုးနှစ်မျိုးကမရလွယ်အောင်ကျွန်တော်ပြောတာဖြစ်တယ်နောက်ပြီးတော့မျိုးနံပါတ်ကိုစဉ်းစားတဲ့ခါကျလို့ရှိရင်ကျွန်တော်မော်လမြိုင်သားဖြစ်တော့ကျွန်တော်ချစ်ဆက်မော်လမြိုင်နဲ့မှုတုံလို့ပဲစဉ်းစားလိုက်မယ်ပေါ့နော်အဲ့တော့ပထမဆုံးဒီအပေါ်ကမြင်းချောင်းအကြီးပေါ့နော်အယောင်နှုတ်နဲ့ဆွဲတဲ့ဟာကမော်လမြိုင်ပါအဲ့ဒါတော့မော်လမြိုင်ရဲ့ထုပ်ပေါ့နော်မော်လမြိုင်မှာရှိတဲ့ကျွန်တော်တို့ပစ္စည်းထုတ်နိုင်တဲ့စွမ်းအားကို graph ချပြီး model ဆွဲပြထားတာပေါ့နော်အဲ့တော့အောက်ကဟာကမှုတုံပေါ့မှုတုံရဲ့ပစ္စည်းထုတ်နိုင်စွမ်းအားကိုကျွန်တော်တို့ graph နဲ့ model ဆွဲပြထားတာလို့ကျွန်တော်အကြံပေးစဉ်းစားရအောင်အဲ့တော့မော်လမြိုင်ကကျွန်တော်ဟို LED မီးလုံးပေါ့နော်အမ100ထုတ်နိုင်ရင်မူးတုံကကျွန်တော်တို့90လောက်ပဲထုတ်မယ်ပေါ့ဒါသဘောတရားဖြစ်စလာတာပေါ့နော်အကြံပြင်တွေးကြည့်တာအဲ့တော့မော်လမြိုင်ကမုံငါပွဲ100ထွက်ရင်ကျတော့မူးတုံကမုံငါပွဲ80လောက်ထွက်နိုင်တယ်ပေါ့နော်ဒါကကျွန်တော်တို့မှာရှိနေတဲ့လူဦးရေရေငွေကြေးရေအချိန်ရေကြွမ်းကျင်မှုတွေအဲ့ဒါကိုကြည့်ပြီးတွေးလိုက်တာပေါ့ဆိုတော့ကျွန်တော်အတိအကျပြောတာမဟုတ်နော်ကျွန်တော်နမူနာတွေချက်ပြောတာမှတ်ရလွယ်အောင်လို့ပေါ့နော်အဲ့တော့အဲ့လိုမျိုးကျွန်တော်တို့တွက်ချကြည့်လိုက်ပြီဆိုလို့ရှိရင်အဲ့မှာဘာပေါ်လာလဲဆိုတော့ဟာကလေးပေါ်လာတယ်အဲ့တော့ဥပမာမော်လမြိုင်နဲ့မုဒုံချာမှာရှိတဲ့ဒီ LED မီလုံးထုတ်နိုင်တဲ့စွမ်းရည်အဟာနဲ့မော်လမြိုင်နဲ့မုဒုံရဲ့ချာမှာရှိတဲ့မုံငါထုတ်နိုင်တဲ့စွမ်းရည်အဟာနဲ့ချာမှာဆိုလို့ရှိရင်ကြည့်လိုက်လို့ရှိရင်နှစ်ခုလုံးကိုမော်လမြိုင်ကတော့သာတယ်ဘာကြောင့်လဲဆိုတော့လူကြီးများလို့ဖြစ်ရင်ဖြစ်မယ်နီးပညာတွေများလို့ဖြစ်ရင်ဖြစ်မယ်ဒါမျိုးပေါ့နော်ဒါပေမဲ့နောက်တစ်မျိုးကိုကြည့်လိုက်မယ်ဆိုရင်နောက်တစ်မျိုးကသူထုတ်နိုင်တဲ့ပစ္စည်းကလည်းစွမ်းရည်တစ်ခုရှိနေတယ်ဆိုတော့ဘယ်ဟာပို့ပြီးတော့ gap တူတလဲပေါ့နော်ပြီးတော့ဘယ်ဟာပို့ပြီးတော့ကွာချမှုကျင်းတလဲဆိုတော့ကျွန်တော်တို့ကြည့်ရတာပေါ့နော်အဲ့တော့ကျွန်တော်ဘာလုပ်လိုက်ပြီလဲဆိုလို့ရှိရင်ကျွန်တော်ဇာတ်ပုံမှာခဏန်းလေးတွေတင်လိုက်တယ်ဥပမာမုံဝင်ကပွဲ120မော်လမြိုင်ကထွက်တဲ့အချိန်မှာမူးတုံကမုံဝင်ကပွဲ100ထွက်ပါတယ်လို့ကျွန်တော်ဒီမှာချရေးလိုက်တယ်မော်လမြိုင်မှာကျွန်တော်အပြီးအဝသုံးဆွဲပြီးတော့အရင်မြစ်တွေသုံးဆွဲပြီးတော့ LED မီလုံးအလုံး60ထုတ်လိုက်ပြီဆိုလို့ရှိရင်ပေါ့နော်မူးတုံက LED မီ30ထွက်ပါတယ်ဆိုကျွန်တော်ရေးလိုက်တယ်ပေါ့နော်အဲ့တော့အဲ့လိုအခြေအနေကိုပြန်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်လာသလဲဆိုတော့ဥပမာကျွန်တော်က LED မီလုံး60ထွက်တဲ့အချိန်မှာကျွန်တော်အနေနဲ့မုံဟင်းကပွဲပေါင်း120ကိုကျွန်တော်လက်လွတ်ဆော့ချွန်လိုက်ရမှာဖြစ်တယ် LED မုံငါပွဲပေါင်း120ကိုကျွန်တော်ချက်လိုက်မယ်ဆိုလို့ရှိရင် LED မီလုံး60ကိုကျွန်တော်လွတ်လွတ်ဆုံးဆုံးခံလိုက်ရမှာဖြစ်တယ်။ကျန်တဲ့ဟာတွေက somewhere in the middle ပေါ့နော်။အဲ့တော့မူးတုံနဲ့မော်လမြိုင်ကိုရှင်ကြည့်လိုက်တဲ့အခါကျမော်လမြိုင်နဲ့
ကြည့်ပြီးလို့ရှိရင်မုတ်တုံလည်းကြည့်ကြည့်ပေါ့နော်မုတ်တုံမှာဆိုလို့ရှိရင်လည်းသူက LED မီလုံး30ထုတ်မယ်ဆိုလို့ရှိရင်မုတ်ငါပွဲတရားလည်းလုံးဆုံးရှုံးရမယ်မုတ်ငါပွဲတရားကိုထုတ်မယ်ဆိုလို့ရှိရင် LED မီလုံး30ကိုလည်းလုံးဆုံးရှုံးရမယ်ဆိုတဲ့အနေထားမျိုးကျွန်တော်တို့တွားတွေ့ရတယ်အဲ့တော့ဇာယောက်ကြည့်ရအောင်ဇာယောက်အစိမ်းမှာဆိုလို့ရှိရင် OC လို့ရေးထားတာ opportunity cost ဖြစ်ပါတယ်နော် opportunity cost ဆိုတာကတော့တစ်ခုကိုလိုကျွန်တော်တစ်ခုကိုလည်းလုံးဆုံးရှုံးလိုက်ရခြင်းဖြစ်တယ်အဲ့တော့ဥပမာမုတ်ဟင်ကအပေါ်ကဘယ်နှပွဲချက်လိုက်တိုင်းချက်လိုက်တိုင်းမှာ LED ဘယ်နှပွဲလည်းလုံးဆုံးရှုံးသွားမလဲ LED ဘယ်နှလုံးထုတ်လိုက်ထုတ်လိုက်တိုင်းမှာမောင်ငါပဲဘယ်လိုလဲလို့ဆုံးရှုံးသွားမလဲဆိုတော့ကျွန်တော်တို့ဒီမှာချပြီးဇာတ်ထဲမှာတွက်ထားတာကိုတွေ့ရလိမ့်မယ်အဲ့တော့မောင်ငါပွဲပေါင်း150ချက်တဲ့ချင်းမှာ LED မီလုံး60ကိုလဲလို့ဆုံးရှုံးရတယ်မောင်ငါပွဲပေါင်း60ချက်မယ်ဆိုလို့ရှိရင်အဲ့မှာကြည့်လိုက်ပေါ့နော်60ဆိုရင် LED မီလုံး30ကိုလဲလို့ဆုံးရှုံးခံမှာဖြစ်တယ်ဟုတ်ပြီဒီပြိုင်ထဲမှာပဲ LED မီလုံးကျွန်တော်အောက်ကကြည့်အောင်40ပေါ့နော်ကျွန်တော်ထုတ်လိုက်မယ်ဆိုလို့ရှိရင်မောင်ငါပွဲပေါင်း80ကိုဆုံးရှုံးခံမှာဖြစ်တယ်မောင်ငါပွဲပေါင်း20ထုတ်ရင် LED ဆယ်လုံးကိုဆုံးရှုံးခံမှာဖြစ်တယ်ဒီလိုမျိုးကျွန်တော်တို့ကြွတ်တာပေါ့နော်အဲ့တော့အောက်ကမူတုံတော့ကိုပြန်ပြီးကြည့်မယ်ဆိုလို့ရှင်လဲမူတုံက LED လုံး30ထုံရင်မုံငါပွဲ100ကိုလည်းဆုံးရှုံးခံမှာဖြစ်တယ်အာမုံငါပွဲ100ထုံရင် LED 30ကိုလည်းဆုံးရှုံးခံမှာဖြစ်တယ်ဒီဇာတ်လေးကို pause နေပြီးပြန်ကြည့်လို့ရတယ်နားလေးလွယ်အောင်မှတ်တော့မခက်ပါဘူးနော်ဒီဇာတ်ဟိုမှာပဲကိုတစ်ခုထုတ်လိုက်လို့ရှင်အဲ့ထုတ်လိုက်တဲ့အတွက်အချိန်ရငွေရလူရရင်းနှီးမြှုပ်နှံလိုက်ရတာဖြစ်လို့နောက်တစ်ခုကိုမထုတ်တော့ဘဲနဲ့နောက်တစ်ခုမထွက်လာတော့ဘဲနဲ့ကျွန်တော်ရပ်လိုက်ရတဲ့ဟာပေါ့အဲ့တော့ဒီနေရာမှာတခြားလေအစားထိုးပြီးစဉ်းစားကြည့်လို့ရတယ်ဥပမာကျွန်တော်တို့စပားဆိုင်တဲ့အချိန်မှာဘာတွေကိုလည်းဆုံးရှုံးလိုက်ရသလဲကျွန်တော်တို့ဟိုဘယ်ပစ္စည်းထုတ်မယ်ဆိုပြီးလုပ်လိုက်တဲ့အချိန်မှာဘယ်အရာတွေလဲလို့ဆုံးရှုံးလိုက်ရသလဲဆိုတော့ opportunity cost ပါအာဒါလေးကိုဒီမှာတွက်ကြည့်လို့ရတယ်ဗောနော်ဒါကတော့ကျွန်တော်လွယ်အောင်အာရှောက်ပြီးတော့ခဏန်းလေးကိုနော်အသေးဆုံးချုံပြီး minimize လုပ်ပြီးတွက်ပြထားတာဗောနော်အဲ့တော့ဘယ်ဟာပဲဖြစ်ဖြစ်မော်လမြိုင်ကလက်တာတယ်မော်လမြိုင်ကအားလုံးထုတ်နိုင်တာမို့လို့သူ့ကို absolute advantage လို့ခေါ်တာဗောနော် who produce more ဗောဘယ်သူကပိုထုတ်တယ်လဲဆိုတော့မော်လမြိုင်ကပိုထုတ်တယ်နော်ဒါ usually ပဲပိုထုတ်တယ်အဲ့တရုတ်နဲ့ကျွန်တော်တို့ရှင်လိုက်လို့ရှင်တရုတ်ကပို့ထုတ်တယ် American နဲ့ကျွန်တော်တို့ရှင်လိုက်လို့ရှင် American က value တွေအားဖြင့်ပို့ပြီးတော့ထွက်တယ်ဒါဆိုလို့ရှင်ကျွန်တော်တို့ဟို advantage မှာသူတို့တွေက absolute ဖြစ်တာပေါ့နော်ကျွန်တော်တို့အကုန်ပို့သားတယ်အဲ့ရင်းနှီးမြှုပ်နှံမှု resource တွေကိုထုတ်ပြီးတော့သုံးလိုက်ပြီးတော့လုတ်လိုက်ပြီးဆိုတာနဲ့ကိုယ့်ထက်ပို့ထွက်မှာပဲပေါ့နော်ဒါဆို absolute advantage အခုမော်လမြိုင်နဲ့မှုတော့လည်းဒီလိုတော့မျိုးပဲဥပမာပေါ့နော်ဒါပေမဲ့ပြန်ကြည့်မယ်ဆိုလို့ရှင်ဘယ်နေရာကကွာဟမှုကျင်းလဲဆိုတာကဒီလက်မတားတဲ့နိုင်ငံအစစ်စားရတာပေါ့နော်အဲ့တော့ကွာဟမှုနေတဲ့ဟာကဘာလဲဆိုလို့ရှိရင်ဒီဘက်က comparative advantage ကိုနှိုင်းရှင်လို့ရှိရင်ကိုဘက်ကအာသွားပြီးရှိတာကကွာဟမှုကျင်းတဲ့ပေါ့ပေါ့အဲ့တော့ဘာလို့အဲ့လိုဖြစ်တယ်လဲကျွန်တော်ဒီဘက်ကဇာတ်ကိုကြည့်ရအောင်နော်ကျွန်တော်အနေနဲ့မော်လမြိုင်မှာနေတဲ့လူဟာကျွန်တော်ပစ္စည်းတွေကိုပတ်စံအားဖြင့်မလဲပဲဓာတ်ရိုက်ပစ္စည်းချင်းလဲတယ်ဆိုပါတော့နော်ကျွန်တော် LED မီလုံး60ကျွန်တော်ထုတ်တယ်ဆိုလို့ရှိရင်နော်ကျွန်တော်မုံငါပွဲ120လို့ဆုံးရှုံးသွားမှာဖြစ်တယ်။အဲ့တော့တနည်းပြပြမယ်ဆိုလို့ရှင် LED မီလုံးတစ်လုံးကမုံငါနှစ်ပွဲတက်တာပေါ့ကျွန်တော်တို့ဟုတ်နော်အဲ့တော့မူတုံကိုကြည့်မယ်ဆိုမူတုံက LED မီလုံးအလုံး30ထုတ်တဲ့အချိန်မှာသူကမုံငါပွဲ100လို့ဆုံးရှုံးခံတာဖြစ်တယ်။တနည်းပြပြမယ်ဆိုလို့ရှင်မူတုံတို့ကြတော့LED မီလုံးတစ်လုံးဟာသူကမုံငါ3ပွဲကြကြော်နဲ့တွားပြီးတော့ညီတာကိုတွေ့ရလိမ့်မယ်။နော်အဲ့တော့နှစ်ခုရှင်လိုက်လို့ရှင်ကျွန်တော်တို့ကပို့ပြီးစေသက်တာ LED ထုတ်တာအားကြလို့ဆိုကျွန်တော်တို့ကမုံဟင်ကာတတ်တာတော့เนาะအဲ့တော့မုံဟင်ကာကိုပဲပြန်ကြည့်မယ်ဆိုတော့မော်လမြိုင်ကမုံဟင်ကာပွဲ120ထွက်တဲ့ချိန်မှာ LED မီလုံး60ကိုလက်လို့ဆုံးရှုံးခံရတာဖြစ်တယ်အဲ့တော့တနည်းပြောမယ်ဆိုရင် LED မုံဟင်ကာတပွဲက LED မီလုံးတဝက်နဲ့ညီရတယ်ကျွန်တော်တို့ကြတော့เนาะမူတုံကမုံဟင်ကာပွဲ100ထွက်တဲ့ချိန်မှာ LED မီလုံးသူကအလုံး30ကိုလက်လို့ဆုံးရှုံးခံရတာဖြစ်တော့မလို့သုံးရတက်သမ33 LED နဲ့တွားပြီးညီတယ်သုံးပုံတစ်ပုံနဲ့တွားပြီးညီတာပေါ့เนาะ LED သုံးပုံတစ်ပုံတော့တွားပြီးညီတယ်ပြောလို့ရတယ်ဆိုတော့ပြန်ပြီးရှင်းကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့အတွက် LED ကဈေးသက်သာတယ်မူတုံအတွက်မော်လမြိုင်အတွက် LED ကဈေးသက်သာတယ်ကျွန်တော်မော်လမြိုင်သားဆိုတော့ကျွန်တော်တို့အတွက်ဆိုပြီးဖြစ်သွားတယ်ဒါကျွန်တော်အခုတွက်ပြလိုက်တဲ့ဒီပုံစံမှာဆိုလို့ရှိရင်LED ကမော်လမြိုင်မှာထုတ်တာပို့ပြီးတော့ဈေးသက်သာပြီးတော့မုံဝင်ကားကတော့ဈေးကျိုမှာထုတ်တာပေါ့မုံငါကတော့ sorry မုံငါကတော့မူတုံမှာသွားပြီးထုတ်တာပို့ပြီးတော့ဈေးသက်သာတယ်ဆိုတာတွေ့ရလိမ့်မယ်နော်အဲ့တော့ဒီဟာကိုကြည့်တင်အားဖြင့်ကျွန်တော်တို့ကဘယ်နိုင်ငံမှာဘယ်ပစ္စည်းတွေကိုထုတ်တာဟာပို့ပြီးတော့တန်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါကိုကြည့်ရင်ဘာကိုတွေးရမလဲကျွန်တော်တို့တစ်ခါကျရင်စဉ်းစားတာကကိုယ့်နိုင်ငံထဲမှာအရာအလုံးထုတ်နိုင်ရမယ်ပေါ့နော်အဲ့တော့နာစီဂျာမနီတုန်းကလည်းဒီလိုပဲစဉ်းစားကြတာပေါ့နော်ကိုယ့်နိုင်ငံထဲမှာအကုန်ထုတ်နိုင်ရမယ်ဆိုတော့အမှန်တော့အဲ့ဒီဟာအလုံးမဖြစ်ဘူးဘယ်နိုင်ငံမှာထုတ်တဲ့ဟာကြလို့ရှိရင်ဘယ်ဟာပို့ပြီးဈေးကြီးသလဲဆိုတဲ့ဟာဒီလိုတွက်ကြည့်လို့ရတယ်အဲ့တော့ကိုယ့်နိုင်ငံကဘယ်ဟာကိုတတ်တတ်တာနဲ့သူများထက်ကို comparatively ရှင်လိုက်လို့ရှိရင်ပို့ပြီးတော့အကျိုးမြတ်ရတဲ့ဟာကိုထုတ်နိုင်မလဲဆိုတာကိုနိုင်ငံကစဉ်းစားဖို့လိုတာပေါ့နော်တွက်ဖို့လိုတာပေါ့အဲ့လိုတွက်လိုက်မှသာပြီးရင်ဘာဖြစ်လာလဲဆိုဒီနိုင်ငံအနေနဲ့တကယ်အကျိုးရှိတဲ့အရာကိုဘယ်လိုထုတ်ပေးနိုင်မလဲဆိုတာကိုမြင်ရမှာဖြစ်တယ်
อะไรก็มาที่นั่นเนี่ยตัวกูปูวิโดลูกพี่เนี่ยบอกน้องถ้าจะโน้ตตัวมันสูงเช่นมีไอซีเนี่ยถ้าจะโน้ตโมเดลกูไปเรียนรู้พี่เอาจะนั่นก็เราบอกน้องจะโน้ตชมเช่นอะไรก็จะจับมือดูบ้างแล้วนั่นก็นั่นก็เบียร์ฮาร์ดิโอเทรดลงเลยสระที่รูปนั้นตัวรู้ยาแล้วอินเตอร์เนชั่นแนลเทรดมาบอกน้องนั่นก็นั่นก็เนี่ยนั่นก็เนี่ยทุกอาเช่นฮะจีเมสโลชินเป็นนั่นก็เลต้าเลยสระนั่นก็ถ้าอย่างที่เดี๋ยวมาปาลาวิโดแต่ยังไม่ได้พูดชีอุบลีเผาเนี่ยอันนี้ทุกอย่างเนี่ยพลายจ้ามาสโลชินอารมณ์ตัวจูชีเลยสระตัวยาบาลีไหมแล้วโดนัลด์ทรัมป์ก็แต่ละเรื่องเช่นมาดูเยอะเลยมั้งล่ะอเมริกันเด็กกันเนี่ยวิโดตุ้มยานั่นไงเสียเนี่ยอินพุตไปลงนี่อะไรบ้างเนาะทุ่งกงเมื่อชีเลยทุ่งกงเหนือเลยลูกตัวเปลี่ยนอะไรบ้างเนาะแล้วทุ่งกงเหนือเลยขาจะเออที่บักก้าฮันเนี่ยมีจีเมสโลชินตัวสี่อ่ะทว่าได้หายยาเดียวมาเอเวนเจอร์ลงยูการีบาร์ทว่าได้วะนะสำหรับ value เนี่ยที่ก็ทว่าได้ไปดูจากมูลที่ international trade มาป่าวเนี่ยนั่งไงนี่ฮะถ้าเกิดที่อาอุบลเนี่ยมีดาลงนี่เมสโลชินอะไรนั่นนั่งไงลงตัวจูเนี่ยสีบาร์เลยลูกถ้าเกิดเราดูมาการ์โรนั่งไงอ่ะพี่สี่จะคุณคุยถูกอ่ะมาฮอบบูพี่สี่ง่ายชอบเด็ดถ้าจากมูลตัวอะไรคุณเราไม่รู้ใช่ไหมง่ายชอบเด็ดตัวคุณนั่งไงอ่ะเพย์ยาเรียว specialize ตัวกันเลยคุณนั่งไงมาพวกวิ specialize พี่เดียหาเรียวทุบอยู่ตัวมีนั่งไงมา specialize พี่เดียหาเรียเนี่ยได้ยังไม่เลยเลยค่ะจะรู้ใช่ไหมนั่งไงลงตัวจูชิบาร์เออเออเราก็จะนรกบลูโคลส์ benefit of specialization ของเขาบาร์เออเออ international trade มาจะนรกนั่งไงด้วย power นั่นเลยค่ะจะรู้ใช่ไหมไอ้ trade กับนั่งไงได้ยังตัวจูชิแต่คุณรู้ใช่ไหมวะเนาะอุบลเนี่ยนี่จังหวัดเนี่ยนี่กงตัวคุณรู้หรือเปล่าตอนนี้ยามาสกัดสโลอเมริกันตะวันออกโดนอุทรัมป์ตั้งหลายเช่นยาเราฮะที่อุ้งเนี่ยงารุกงตัวเนี่ยงารุว่าตัวเองกงจีเวลูมีอะไรเนี่ยงารุโชว์เนี่ยลูกตัวเปียวเลยแม้เราไม่หูว่าไม่หูว่าตัวยอดที่อยู่จะจูเนียร์ยาสีเดียบ้าเจ้าเลยตัวเสียเนี่ยตัวนั้นอะไรเป็นสีเจ้าคนนั้นตัวเช่นมาในงานเนี่ยมาลูกยาเรลูเรียนยาอะไรอุ้งมาแต่มันนี่สยองมาลูกเราว่าเราเป็นแม่โมบายโฟนใส่มาตัวอีลูยาเลยส่วนที่ทันยุคเช่นอะไรอุ้งเนาะพี่ว่าเราตัวเสียมา specialize เป็นอะไรเนี่ยตัวเสีย production ของ specialize ออกทางไหนสิ่งนู้นเนี่ยแหละมาดูว่าปูวิดีโอของจ้าจีตัววิดีโอเนี่ยเราได้เช็คกับแบบเช่นไรสิ่งว่าอเมริกันมาเอเวนเจอร์ลูกานูได้ทุกเรื่องใช่ไหมฉะนั้นจะนั่นไงเนี่ยมาอารมณ์ยังไม่ทุกไหนบ้าเจ้าไม่ทุกไหนเลยลูกมีลูกคุณเอาลูก value จริงกว่าลูกเลยเรา value ได้ produce ลูกเนี่ยมาตัววิกว่าแล้วนะสิ่งว่า economic goals นั่นอะไรขามาถ้าเกิดอุบลีเนี่ยนี่จังหวัดเนี่ยนี่ก็ตัวจ้าเลยสิ่งว่า benefit of specialization อย่างกูจวนจริงเนี่ยฮะกูนั่งไงอาตาเลยฮะกูนั่งไงมาทุกที่ตรงนี้นั่งไงอาตาเลยฮะนั่นถ้าให้ตัววิเลยค่ะนั่นนั่งไงลงจุดยาวมุยาชีที่รู้ว่าจะนรกปีเนี่ยจะเนี่ยมาเลยที่รู้ว่าสิบาทเลยวะนะแต่เรียกเราพูดถึงตานี่เนี่ยตัวลุยานี่จะนี่เพียวจะนอนที่นี่ที่จ้าละวะลูโอเคเจสุนยาอีเดมาเลยเดี๋ยวดีที่เลคชั่นชีวิวนั่นของพี่เกิดจะพูดว่าจำนวนนี้ในการว่าที่ข้างเส้นชีดีบุนอ่ะมีอะไรเปลี่ยนอะไรข้างเส้นมีอุติส่งเนี่ยเป็นมีอุชมิเซนซามเลยสุดท้ายนี่เนี่ยจำนวนนั่นเลยด้วยเอาซีรีส์เลยลูกดาวบุนอ่ะส่วนที่เดียวมากว่าห้าจุดมีอะไรชิบาร์เลยเนี่ยแล้วอันนี้กว่าห้าจุดที่ผมมาเลยสับปิดอลีลาดูเรลูบีลีลาในมาเลยลูกจำนวนที่กูยาววิสุทธิ์เนาะในงานในงานอีกนอเมกชุดเราการโปรดักต์เซอร์วิสที่กูเราไม่รู้เหมือนกันเลยสำหรับเราติดตามวิดีโอเทมาร์เลยเราเน้นที่วิดีโอคู่มาเราจะนำรู้ cross domestic product look ของ GDP ลูกหรือพี่น้องเนี่ยบาลีสำหรับในประเทศวิดีโอส่วนนี้ก็มาเชื่อบาลี stage มาเยอะชื่อตัวใหญ่เทมาร์เขาโน่นนี่บ้างฉะนั้นให้มาดูเชื่อบาลี